Siri ကောင်းလေးကြောင့် Skull Panda Blind Box လေးဝယ်ပေးပါတယ်ဟုတ်ပဲအားရမယ်လို့ထင်တယ် Siri ရော of course secret ပဲရတယ်လေနောက်ပြီးတော့ဘာဘလို့ပြောကြတာဘာပဲမလားမြေပဲမလားပါလေအော်ဒီကောင် right တော်တော်များများဘာတွေရကြလဲမကြည့်မင်းမဖောက်ကြလေကြာ anyway ဖောက်မယ်ဗျာမကြည့်ဘူးပါရမယ်ဘာဖြစ် Siri ကပန်းရောင်ရေးပဲရနေနောက်ဆုံးတစ်ခေါက်ဖွင့်တော့လည်းပန်းရောင်နှစ်ဘူးဖွင့်တယ်ကွာနှစ်ခုစလုံးပန်းရောင်ကွာဒီတစ်ခေါက်လည်းပန်းရောင်ကွာဘာပန်းရောင်နဲ့ပါဖြစ်နေဒါပါလေ Honey Muffin ဒါ Siri Pop Mart ကဝယ်တာပါအဲ့လို Moldy Muffin da ပြောတာ Muffin နဲ့လည်းမတူအပေါ်မှာ cherry လေးပါပါတယ်ရှင် It's cute. You think it's cute? Siri ကပန်းရောင်ကြိုက်တယ်ပန်းရောင်ရအောင် okay ကျင်တတ်တယ်ဒါပေမဲ့ secret ကိုပို့ရချင်တယ် Anyway comment စီပါ Siri ကတကယ်ကောင်းလေးရှိတာလားနမောရှင် तू ကဒလူးလူးဖြစ်နေရလား